ဆော်ဂျီကိုအသေးတန်လိုအပ်နေရဲ့ထိုင်းနိုင်ငံအတင်းဆိုတဲ့အကြောင်းကိုတင်ဆက်ပေးကြပါတယ်ထိုင်းနိုင်ငံရဲ့အစင်းမြင့်ဆုံးလိပြိုင်ပွဲဖြစ်တဲ့ထိုင်းနိုင်ငံပြိုင်ပွဲဟာအသင်းပေါင်း16တင်းပြည့်အရှင်ပြိုင်ကစားနေပြီးဇယားအောက်ဆုံးကအသင်း3တင်းဟာထိုင်းလီတူကိုတန်ဆင်ရမှာဖြစ်ပါတယ်ယခုလက်ရှိထိုင်းနိုင်ငံပြိုင်ပွဲရဲ့ပွဲစဉ်15ပွဲအရှင်ပြိုင်အပြီးမှာနခွန်ပါတန်အသင်းဟာအမှတ်ပေးစရာရဲ့အလေအလတ်နေရာဖြစ်တဲ့အဆင့်9နေရာမှာရပ်တည်နေရရှိပါသေးပထမရာသီဝက်ပွဲစဉ်များအားလုံးရှင်ပြိုင်ကစားအပြီးမှာနခွန်ပါတန်အသင်းဟာတိုက်စစ်ကစားပုံအတော်လေးကောင်းမွန်တဲ့အသင်းဖြစ်ပေမယ့်ခံစစ်ကစားပုံအားနည်းတဲ့အတွက်မဆုံးရှုံးသင့်တဲ့ရမှတ်များဆုံးရှုံးခဲ့ရပြီးရမှတ်19မှတ်သားရရှိထားပါသေးနခွန်ပါတန်အသင်းဟာပွဲစဉ်15ပွဲရှင်ပြိုင်အပြီးမှာရာဂို24ဂိုးအထိရရှိခဲ့ပေမယ့်ပေဂို28ဂိုးအထိပြန်လည်ခွင့်ပြုခဲ့ရကြောင်းအသင်းမှာ16သင်းမှာ၎င်းထက်ပေဂိုးများ၏အသည့်3သင်းသာရှိနေခဲ့ပါသည်ခက်စစ်ပိုင်းပြည်စင်မှုအသေးအံစူးစမ်းနေတဲ့နခွန်ပါတန်အသင်းဟာလက်ရှိအချိန်မှာတော့ခက်စစ်မူကြီးစော်မင်းထွန်းကိုတနစ်ခွဲစာချုပ်ဖြင့်ခေါ်ယူအားပြလိုက်ပြီပဲဖြစ်ပါသည်မလေးရှားကလပ်ဖီနန် SC အသင်းနဲ့စာချုပ်ပြည့်သွားတဲ့စော်မင်းထွန်းကိုမလေးရှားအင်ဒိုနီးရှားထိုင်းကလပ်အသင်းကခေါ်ယူဖို့စိတ်ဝင်စားခဲ့ကြပေမယ့်အတွေ့အကြုံရှိနောက်ခံလူလိုအပ်နေတဲ့ထိုင်းကလပ်နခွန်ပါတန်အသင်းကိုရွေးချယ်ခဲ့ရပဲဖြစ်ပါသေး။လက်ရှိမှာတော့စော်မင်းထွန်းဟာနခွန်ပါတန်အသင်းအတွက်လိုအပ်နေတဲ့ကွက်လပ်တစ်ခုကိုဘယ်လောက်အထိဖြည့်ဆည်းပေးနိုင်မလဲဆိုတာကတော့စောင့်ကြည့်ခြင်းကြောင့်ကောင်းနေပြီပဲဖြစ်ပါသေး။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။